ထိုင်းမြန်မာနှစ်နိုင်ငံနဲ့ဇက်ကုံသွေးရေးမှာအဓိကအရေးပါတဲ့မြောက်ရီမြို့နယ်ကအမှတ်နှစ်ချစ်ကြည်ရေးတံတားကိုမနေ့ကစလို့ပိတ်ထားရတာကြောင့်နှစ်နိုင်ငံကုံသွေးမှုလုပ်ငန်းတွေရပ်ဆိုင်းနေတယ်လို့နယ်ဇက်ကုံသွေးတွေကပြောပါတယ်။ April 17ရက်မနေ့ကမြောက်ရီမြို့ဆောင်တက်ခလာရ295ကိုခင်းနလီနဲ့ဘူပေါင်းတပ်တွေကသိမ်းပိုက်ပြီးတဲ့နောက်မှာအဲ့ဒီကထွက်ပြေးလာတဲ့စစ်ကောင်စီတပ်သားတွေကအမှတ်နှစ်ချစ်ကြည်ရေးတံတားနားကိုစုပ်ခွာပြီးစကန်းချနေရကနေထိုင်းနိုင်ငံဘတ်ချန်းကအဲ့ဒီတံတားကိုမနေ့ကပိတ်လိုက်တာလို့ဒေသခံတွေကပြောပါတယ်ဒီကနေ့မနက်ပိုင်းမှာတော့ထိုင်းနိုင်ငံဘတ်အချမ်းကိုဝင်မဲ့ကားတချို့ကိုဖြတ်တန်းခွင့်ပြုထားပေမဲ့ပို့ကုန်သွင်းကုန်လုပ်ငန်းတွေကိုတော့ပြန်မဖွင့်သေးဘူးလို့လုံခြုံရေးအရအမည်မဖော်လိုတဲ့ဒေသခံလုပ်ငန်းရှင်တယောက်က RFA ကိုပြောပါတယ်ဒီမင်းတို့ဒီတရားတစ်ချက်ဖွင့်ပြီးတဲ့ဆိုတော့ဖွင့်ပြီးတော့တခါဝေထွက်နေတယ်ပါလို့ရှိတယ်ဒါပေမဲ့ကုန်ကားတွေလာတာပါတော့မရှိဘူးပြမဲ့ကားလေးတွေရှိလို့ဖွင့်ပြီးတဲ့ပုံစံမျိုးပေါ့နော်ထိုင်ကားလေးပြမဲ့ကားရှိလို့ဖွင့်တဲ့ပုံစံမျိုးပုံတင်ဖို့ဘူးလေတကယ်လို့ဟိုကြက်ခလိုက်ချရနားလိုက်ချရပေါ့နော်ဆိုတွင်းကုန်သမားကြီးရဲ့ PC ထိုင်းနဲ့ချမ်းမှာရောက်နေတဲ့ဟာကြီးမဲ့ဆောက်လေးရောက်တဲ့ဟာကြီးမှာဘယ်လိုမတွင်းနိုင်ရည်ပေါ့နှစ်စဉ်ထိုင်းပတ်ငွေဘီလီယံတရာကုန်သွယ်မှုရှိနေတဲ့ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးဟာလက်နက်ကန်ပဋိပက္ခတွေကြောင့်ရော့ကျသွားနိုင်တယ်လို့ထိုင်းစစ်မှုလုပ်ငန်းအသင်းဥက္ကဋ္ဌခရီးယန်ခရိုင်တီယန်တို့ကဗန်ကောက်ပို့စ်ကိုမနေ့ကပြောပါတယ်။ဒီအကျိုးဆက်ကြောင့်ပဲမြန်မာနိုင်ငံမှာကုန်ပစ္စည်းပြက်လက်မှုနဲ့ရင်ဆိုင်ရနိုင်တယ်လို့သူကဆက်ပြောပါတယ်။လက်ရှိမှာတော့ကုန်စည်စီးဆင်းမှုရပ်တန့်နေတာကြောင့်ကုန်စည်နှုန်းတွေမြင့်တက်နိုင်တယ်လို့နောက်ထပ်လုံခြုံရေးအရအမည်မဖော်လိုတဲ့မြောက်ရီမြို့ကကုန်တယ်တယောက်ကအာဒက်ဖီကိုပြောပါတယ်။ไอ้ไลบีโซราเนี่ยคอมพิวเตอร์นี่มันลงมาเยอะทารุเนี่ยผมก็จะกูลงไม่ได้หรอกเลยต้องโน่นก็เลยย่าတော့မလဲခုအားလုံးတိတ်ထားပြီဆိုတော့လေเนาะတက်မီဒီကလည်းတက်တယ်လမ်းမဆက်တွေကြီးကလည်းပဲနည်းနည်းခက်ခဲနေတယ်ဆိုတော့ခါကြတော့မြောက်ပြင်းนี่အခက်ကတော့ရတယ်အဝင်ပဲဆိုလို့ရှိရင်လည်းမရအောင်ဆိုတော့ကုန်စည်ချင်းတွေရှိတဲ့အတွက်ကြောင့်မို့သွားဖို့လာဖို့အခက်ခဲဖြစ်တယ်ဆိုတော့ဒီကတော့မြင့်ပါပဲလေနေဆက်ကုန်သွယ်ရေးရက်တက်နေတာနဲ့ပတ်သက်လို့စစ်ကောင်စီရဲ့ကင်ပီနယ်ပြောခွင့်ရသူစီးပွားရေးဝန်ကြီးဥစောခင်မောင်မြင့်ကို RFA ကဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြည့်ဆိုတာမရှိပါဘူး။မြောက်ရီမြို့ပေါ်မှာတော့နေ जा ဆောင်တက်ကနေအသွင်ပြောင်းထားတဲ့ကင်မျိုးသားတက်မတော် KNY တက်ဖွဲ့ပြီးဒီကနေ့မနက်ပိုင်းကင်းလှည့်ပြီးလုံခြုံရေးယူနေတယ်လို့မြောက်ရီမြို့ကံတွေကပြောပါတယ်။မြောက်ရီမြို့နဲ့၄မိုင်กว่าမှာဖြစ်နေတဲ့နှစ်ဖက်တိုက်ပွဲတွေကတော့မနေ့ညပိုင်းကစလို့ငြိမ်နေတယ်လို့ KNY ပူးပေါင်းတက်ဖွဲ့မှာပါဝင်သူတယောက်ကလည်းတိုက်ပွဲဖြစ်တာမရှိတော့ဘူးလို့ RFA ကိုပြောပါတယ်။ဒီနေ့မနေ့အထီးကတော့တို့ကင်းထောက်လဲရင်တောက်လျှောက်ပြန်နေတယ်။ကျွန်တော်တို့ကတော့နှစ်ခွန်ကားထဲမှာမနေ့ကလောင်းနေရှင်းတယ်။ကြံခဲ့တဲ့လက်နက်တွေပစ္စည်းတွေကျွန်တော်တို့သိမ်းတယ်။ပြီးအထူးသဖြင့်မိုင်းတွေကျွန်တော်လိုက်ရှင်းနေတယ်။တိုက်ပွဲတော့ထိတ်မရှိသေးဘူးပေါ့နော်။အဲကင်းထောက်လဲရင်ပဲပြန်တယ်။ထိုင်းမြန်မာနယ်စပ်တလျှောက်တာချီလေးညော်ရီကော့တောင်ဘိတ်ထီခီမောတောင်စတဲ့နယ်စပ်ကုန်သွယ်ရေးစခန်းတွေရှိပေမဲ့အဲ့ဒီတဲကညော်ရီနယ်စပ်ကုန်သွယ်ရေးစခန်းဟာပိုရေးပါတယ်လို့နယ်စပ်ကုန်သွယ်တွေကပြောပါတယ်။စစ်ကောင်စီရဲ့စီးပွားကူးသန်းဝင်ကြီးဌာနအချက်လက်တွေအရလေယာထွက်ပစ္စည်းနဲ့အိမ်သုံးပစ္စည်းတွေအများဆုံးတင်ပို့တဲ့မြောက်ရီနယ်စပ်ကုန်သွယ်ရေးမှာ 2023-2024 ဘဏ္ဍာနှစ်အခုနှစ်ဖေဖော်ဝါရီလအထိနယ်စပ်ကုန်သွယ်မှုဟာအမေရိကန်ဒေါ်လာ10,100နီးပါးအထိရှိပါတယ်ရှင်။